မင်္ဂလာပါရှင်အခုချိန်ကစပီဇလင်းရုပ်တံတရိမြတ်ကိုဖတ်ကြားပေးပါမယ်။မြောင်းလှိုင်တဲ့ရောက်ခဲ့တဲ့အင်းလေးဖောင်တော်ဦးဖျားပွဲစီပေါထွက်တာကြောင့်ထီချိုးစီပေါထီနန်းပြောက်တပေါင်းအရာတိုင်းပြူပျက်စီမဲ့နမိတ်လက္ခဏာဖြစ်လာခဲ့လို့ဘယ်ရင်စရာတယောက်ကပြောလာတဲ့အကြောင်းကိုဖော်ပြပေးချင်ပါသေးတယ်။အချမ်းဖတ်မြောင်းလှိုင်တဲ့ရောက်ခဲ့တဲ့ အေးလေးဖောင်တော်ဦးဖျားပွဲမှာပြီးခဲ့တဲ့အောက်တိုဘာလ19ရက်နေ့ကစီတော်တီးရမှစီပောက်ထွက်ခဲ့တာကြောင့်မြမယိုးရာပေရ်နက်ခတ်သဘောတရားများအရထီကျိုးစီပောက်ထီနံပြောက်တပေါင်းအရတိုင်းပြည်ပိုးလို့ပျက်စီးမဲ့နမိတ်လက္ခဏာဖြစ်ကြောင်းရန်ကုန်မြို့မှပေရ်နက်ခတ်ဆရာတုတ်ကရန်ကုန်ခေတ်တတင်းဌာနစီကိုပြောဆိုခဲ့တာပါအေးလေးဖောင်တော်ဦးဖျားဒေဒစာရီအပူဇော်ခံခြင်းဟဲရာရွာမမ အဖေချောင်းကိုတတရက်နေအဖြစ်ကြွားချီစေ၊ကဖေချောင်းမှာစီရောတီးကြရာစီရောပောက်သွားခေတာပါ။အောက်တိုဘာလ21ရက်နေ့မှာတော့မရောက်နိုင်ဖောင်းတော့ဦးဖျားကိုလာရောက်ပြီးရွှေတင်ကံကတ်လှခြင်း၊ပွဲတယောက်ချင်းများလှူဆောင်ခဲ့လို့လည်းသိရှိရပါတယ်။ထီချူးစီပောက်ထီနံပြောက်ထီချူးစီပောက်ဘေးဆိုးရောက်ထီချူးစီပောက်မင်းလေးပြောက်ထီချူးစီပောက်ပြည်တော်မောက်ဆိုတဲ့ရှင်းတပေါင်းတွေကရှင်းအစင်လာကြရရှိခေတယ်။ အလွယ်ပြောမယ်ဆိုရင်ធីဖြူစီတော်တို့ဆိုတာကအုတ်ချုပ်တဲ့ပီးမင်းရဲ့လက္ခဏာတော်ကိုကိုစားပြုတယ်ធីဖြူဂျိုးတာစီတော်ပောက်တာရိဆိုရင်မင်းအပြောင်းအလဲဖြစ်ခေတာရှင်းမြတ်မဘီရာဇဝင်ကျားຫນွေနဲ့တမိုင်းအထောက်ထားရိအပြည့်ရှိပါတယ်စီတော်ပောက်ခြင်းဟာပင်းဇာတာတော်ပါ စီတိုင်နက်ခတ်ကိုပပဂျိုဆုကဝရောက်စီနေတဲ့အတွက်စီတိုင်နက်ခတ်ပေါက်ခြင်းဖြစ်တယ်။လက်ရှိအုပ်ချုပ်နေသူကဘုရင်မင်းမဟုပ်ပဲလက်နဲ့ပြမတရားအာဏာသိမ်းထားတာဆိုတော့တိုင်းပြည်မှာမေးမရှိဘူး။စီတိုင်နက်ခတ်ပေါက်တဲ့အတွက်တိုင်းပြည်ပိုးရပျက်စီးမဲ့၊တွေးချောက်စီးမဲ့နေမယ့်လို့ဒီလိုဟောလို့ရတယ်လို့ရန်ကုန်မြို့မှာနာမည်ကျော်ပေးတဲ့ဆရာတို့ကဆိုခဲ့တာပါ။စစ်ကောင်စီကိုထောက်ခံတဲ့မဘာတာ ဓမ္မစကဦးမောင်မောင်ကတော့အတိတ်နမိယူသူတွေကချီချိုးစီပောက်ဘေးဆိုးရောက်မယ်လို့ယူဆကြမှာဖြစ်ပေမဲ့အလေးဒေတာခံများရဲ့အယူဆအရမူစီပောက်ချင်းဟာထမင်းရီချောင်းစီမောင်တီလူယုံတမကစီပောက်အောင်ဒီပီအလို့ကြီးပေးနိုင်အောင်ကြွေးဝချမ်းသာမဲ့အတိတ်နမိပါလို့ဖတ်ယူကြရေဆိုပြီးလုံ့မှုကွေစာမျက်နှာမှာရေးသားတင်တော်ကိုတွေ့ရပါဗါရန်ကုန်မြို့မှာဘေးရင်းဆရာကတော့ အကောင်းပကတိအတိုင်းရှိနေတဲ့အရာတစ်ခုဟာပစ္စည်းချင်းကိုရောက်ရှိသွားတာကကောင်းတဲ့နမိတ်လက္ခဏာမဟုတ်ကြောင်းဒါကြောင့်စီရောပေါက်ချေကလည်းကောင်းတဲ့နမိတ်လို့ယူဆလို့များကြောင်းအခုလိုရှင်းလင်းပြောဆိုပါရတယ်။အကောင်းတိုင်းရှိနေတဲ့အရာတစ်ခုကပစ္စည်းချင်းကိုရောက်တဲ့ဖြစ်စဉ်ကကောင်းတဲ့နမိတ်မဟုတ်ပါဘူး။ဒါကိုကောင်းတဲ့နမိတ်လို့ယူဆစရာလည်းမရှိဘူး။ဖယားပါထားတဲ့စီရောဖယားပူစော်တဲ့စီရော ပရင်အဆောင်ရောက်စီတော့ဒါရိကစိတိုင်နက်ခရှိနေပြီသားဖြစ်တယ်။ဒါကြောင့်စီရောပေါ့ချင်းကတာယဝပြောမဲ့လက္ခဏာလို့မလို့မှယူဆလို့မရတယ်လို့တာယဝပြောမဲ့လို့ပြောချင်ကကိုဖြစ်စီ चिन्ह ကိုအတင်းကျပ်ပြောဆိုခြင်းဖြစ်တယ်။နက်ခတ်တွေဂျိုတိုင်တွေကိုကိုဖြစ်စီချင်တယ်လို့ဖြစ်လို့မရပါဘူး။ အိုဘာမတိုင်းပြည်သားများဝပြောတဲ့အတိတ်ပဲမင်းကောင်းပြည့်မြတ်ဖို့ထုံးတဲ့အတိတ်ပဲဖိုချင်တဲ့အခါကြတော့မင်းနေတဲ့အစဉ်ကြီးကိုစင်ဖြူတော့ဆိုပြီးလုံးလုံးမြရဘူးအခုကအဲ့လိုလုပ်နေကြတာဂျိုးတိုင်းတွေနက်ခတ်တွေကိုလိန်လုံးမရဘူးလှည့်စားလို့မရပါဘူးဖြစ်လာမယ့်ဟာတွေကိုချောင်လွဲလို့လည်းမရပါဘူးလို့ရှင်းလင်းခဲ့တာပါ မကေရိုင်းအောင်ချမ်းစင်တဲ့ကာကွေကြီးပစ္စည်းစေယုံကဆက်ကောင်းစီတက်ဖွဲ့ဝဲ20ကြောထွတ်ပြေးနေမှုကိုစေယုံပူပူမှုကြီးမောင်မောင်ဆိုကတရင်ဖုံးထားတဲ့အကြောင်းကိုနောက်ထပ်တင်ပြပေးချင်ပါတယ် မကိုးတိုင်းအနောက်ချမ်းပန်းတောင်းမြို့နယ်စင်တဲရွာအခြေစိုက်အမှတ်3ကောက်ခွေးပစ္စည်းစေယောကပ္ပစာ3ကနေစက်တင်ဘာနဲ့အောက်တိုဘာတစ်လတာအတွင်းစစ်ကောင်းစီတပ်ဖွဲ့ဝင်30ကျော်တက်ကိုစွန့်ခွာထွက်ပြေးနေတယ်လို့ကပ္ပစာ3နဲ့နှိစတဲ့သတင်းရင်းမြစ်တွေကပြောပါရယ်။ ထွက်ပြေးနေသူတွေဟာတတ်တာအစေကနေတက်ချက်ကြီးအစစ်ထိစကောက်စီတက်ဖွဲ့ဝင်တွေဖြစ်ကအများစုဟာတက်တွင်ပြိနေမှုတွေကြောင့်ထွက်ပြေးကြတာဖြစ်ပြီးအဲ့ဒီတက်အကြီးတန်းအရာရှိတွေကတက်ပြေထွက်ခွကိုတင်းကျပ်စွာပိတ်ဆို့ထားပေမဲ့တက်ကိုဆုံခွာထွက်ပြေးမှုများပြားလာတာလို့ဆိုပါရဲ။ဒီပောင်းစုံတဲ့ကိုပြေးတာအောက်ပတက်ပြေထွက်ခွင်ထွက်မယ်ဆိုပြီးအဝက်တည်းသေးကိုတစ်ခုနဲ့ထွက်သွားပြီးပြတ်မလာတော့ဘူး။ အပတ်ကလည်းပုံမှန်ပေးတာမဟုတ်ဘူးသူတို့စိတ်ကြီးမှတခါတလေပေးတယ်။နောက်ပြီးတပျင်ကိတ်တွေမှာကင်းလုံချုံကြီးကြာနေတာကလည်းလစ်တလူပြေးကြတာလို့ကပ္ပစာသုံးတဲ့နိစတဲ့သရေရင်မြတူကဘကိုတိုင်းကိုစာပြို့မြေလက်တန်သရေဌာနာကိုပျောခေတာပါ။ထွပြင်းနေသူတွေဟာတဥချင်းအစီစဉ်နဲ့ သောခွားထွဲ့ပြေးကြသလိုနှဦးတွဲ၃ဦးတွဲထွဲ့ပြေးကြပြီးကပ္ပစာ၃တက်အနေနဲ့စက်ကောင်စီတက်ဖွဲ့ဝင်အရာရှိစစ်တီတထောင်နီပါရှိတာကြောင့်စက်ကောင်စီတက်ဖွဲ့ဝင်ဥယျာဉ်၃၀ကျော်ထွဲ့ပြေးတာကိုခေါင်းဆောင်ဖုံးဖိထားနိုင်တယ်လို့ဆိုပါရဲကပ္ပစာ၃ဆက်ယုံမှုဟာဘုံမူကြီးမောင်စိုးစသူဖြစ်ပြီးအဲ့ဒီထွဲ့ပြေးနေတဲ့ ဆက်ကောင်းစီတပ်ဖွဲ့ဝင်တွေကိုအထက်ကုံမတင်ပြပဲတရင်ဖုံးဖြီထားကစစ်တီတွေရဲ့လားစာရိတ်ခါနဲ့ဥပိုင်အမျက်ငွေတွေကိုထုံယူပြီးကိုချိုအတွက်တုံးပြနေတယ်လို့တက်သရီရမျက်တွေကပြောပါတယ်။ဒါအပြင်ကပ္ပစာသုံးဆက်ယုံမှုဘုံမှုကြီးမောင်မောက်ဆိုပါဝင်တက်အကြီးတိုင်းအာရှိတွေဖြစ်တဲ့အုတ်ချုပ်မှုအာရှိဘူးဘာကအုတ်ချုပ်မှုအာရှိဘုံမှုဘူကြီးပြည့်ဖြူအောင်တက်ရီဘူးကြီး ဘူဂျီရာသထုံနဲ့လုံချိုရတာဝန်ခက်အရာရှိဘူဂျီအာကာဖြိုးဝင်တို့ဟာအောက်ခြေတပ်ဖွဲ့ဝင်တွေနဲ့မိသားစုဝင်တွေကိုတက်တွေပိတ်ဆို့ထားပြီးအနိုင်ကျင့်ဖိနှိပ်မှုတွေလှောက်ဆောင်နေတယ်လို့ဆိုပါရဲလက်ရှိကာလာမာစစ်ကောင်စီတက်ကကပ္ပစာတပ်ဖွဲ့ဝင်တွေကိုပါရှေ့တန်းပို့ဆောင်နေလို့ကပ္ပစာတုံးကစစ်ကောင်စီတက်ဖွဲ့ဝင်တွေနဲ့တိုက်ခိုက်ရဲတအဝင်တွေလှောက်ဆောင်နေရပြီးတက်အရာရှိတွေကလည်းဖိနှိပ်နေတာကြောင့်အခုလိုတက်ကိုဆုံခွားထွက်ပြေးမှုတွေများပြားနေတာလို့သိရပါဗျာ အော်တိုပါဠိတတိယအပတ်တွင်မှာပဲကပ္ပစခုနှစ်ကနေတက်ခါရေပို့ဆောင်ခံရတဲ့တက်ချက်ကြီးတူစစ်မတိုက်ပဲတက်ကိုပြန်လာလို့အဲ့စစ်တက်ကရိုင်းတဲ့တိတ်ဆက်စစ်စေးရကနေဒိဆုံမှုဖြစ်ပွားခဲ့ပါသေးတယ်။ဒီကနေ့ဇလင်ရုတ်တိုက်ရစ်တရင်တိဆက်မှုကိုဒီမှာပဲရည်နာပါမယ်။သောရရှင်များမှာပြည်သူအပေါင်းစီအာနာရှင်ပြကနေတွင်ဝေးကြပါစေရှင်။